မလွန်ဝိတ်ချန်ပီယံလူပွဲကြီးရဲ့အတွက်အဆင့်အစ်ဖြစ်နေပြီဟုထွန်းထွန်းမင်းပြောဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကမ္ဘာလောက်ဝိတ်ချန်ပီယံခေါင်းစဉ်နဲ့ပြုလုပ်မယ်မြန်မာလောက်ဝိတ်ချန်ပီယံလူပွဲကြီးရဲ့အတွက်အဆင့်အစ်ဖြစ်နေပြီလို့ထွန်းထွန်းမင်းကပြောပါတယ်မနက်ပြန်ဩဂုတ်20ရက်နေ့မှာရန်ကုန်မြို့တိမ်ဖြူအားကစားရုံအတွင်းထွန်းထွန်းမင်းနဲ့သွေးတွေဝင်းလိုင်းတို့စိန်ခေါ်ရှင်ပြိုင်ထိုးတက်ကြမှာဖြစ်ပါတယ်ထွန်းထွန်းမင်းရဲ့အနေနဲ့စေးစေးဝိတ်ချင်းပြီးကြောင်းနဲ့တတ်မှတ်ထားတဲ့ဝိတ်လည်းရနေပြီဖြစ်တာကြောင့်အကောင်းဆုံးကြိုးစားသွားမယ်လို့ဆိုထားပါတယ်သူတို့နှစ်ဦးဟာပထမအကြိမ်တွေ့ဆုံထိုးတက်မှုကလိုအမှတ်ပေးစနစ်မပါဝင်ပဲအလဲထိုးဝန်နိုင်ယူစနစ်နဲ့ရှင်ပြိုင်ထိုးတက်သွားရမှာဖြစ်ပါတယ်။သူတို့ထိုးတက်မဲ့ပွဲစဉ်အပေါ်ပရိသတ်ကလည်းစိတ်ဝင်စားမှုမြင့်တက်နေပြီးမကြေပွဲနှွှဲမဲ့ရှင်ပြိုင်မှုကိုနှစ်ဦးစလုံးအတွက်အားပေးနေတယ်လို့ပြောဆိုနေကြပါတယ်။ဒီပြိုင်ပွဲမှာထွန်းထွန်းမင်းရဲ့ညီဖြစ်သူထွန်းမင်းအောင်နဲ့ဂျပန်လူမျိုးမြန်မာလက်ဝဲကစားသမားတူခဲရှိတို့လည်းရှင်ပြိုင်ထိုးတက်ကြမှာဖြစ်ပါတယ်။ထွန်းထွန်းမင်းရဲ့သွေးတည်ဝင်းလိုင်းတို့စိန်ခေါ်ထိုးတက်မဲ့ပွဲကိုရိုးရလက်ဝဲချန်ပီယံဒေဝါကလည်းစောင့်ကြည့်နေမယ်လို့ဆိုထားပါတယ်ရှင်။